Hello, မဆမ်းမြမပရိသတ်တို့ရင်ကိုယ့်ရဲ့ပုံစံကပုံပလင်းလင်းနဲ့ဟန်ဆောင်မှုမရှိပဲတငငယ်ချင်းမိတ်ဆွေတွေကြားမှာနေတဲ့သူတယောက်လားပုံပလင်းလင်းနေတတ်တာကကောင်းတဲ့ချက်လေးရှိသလိုမကောင်းတဲ့ချက်လေးရှိပါတယ်တချို့သူတွေကကိုကပုံပလင်းလင်းနေတတ်တာကိုအခွင့်ကောင်းယူပြီးနိုင်ယူခြင်းတတ်တဲ့သူတွေလည်းရှိပါတယ်တကယ်တော့ပုံပလင်းလင်းနေတတ်တဲ့သူတွေကဘေးနားပတ်ဝန်းကျင်ကသူတွေကိုမြှိတ်မှုလည်းပေးနိုင်သလိုသူတို့နဲ့အတူရှိနေရင်စိတ်အေးချမ်းရတဲ့ခံစားချက်ကိုလည်းပေးနိုင်ပါတယ်တင်ကပုံမလေးလေးနေတဲ့သူတယောက်နဲ့အပေါင်းအသင်းဖြစ်နေပြီဆိုရင်တော့တင်ကအရန်ကိုကန်ကောင်းတဲ့သူတယောက်ပါနော်သူတို့ရဲ့အများနဲ့မတူတဲ့အထူးခြားချက်လေးတွေကတော့ပျော်ပျော်နေတတ်တယ်သူတို့ဟာဟာသညာရှင်ပြီးပျော်ပျော်နေတတ်ကြပါတယ်ပေါ်တော်တော်နေတတ်တယ်ဆိုပေမဲ့လည်းတချို့ယာရီဆိုရင်အများနဲ့မတူအောင်တေချာလေးနဲ့ပြီးစဉ်းစားတတ်ကြတယ်ဟန်ဆောင်မှုမရှိခြင်းမာနမကြီးတဲ့အပြင်ဟန်ဆောင်မှုမရှိတဲ့သူမျိုးဖြစ်တဲ့အတွက်တငယ်ချင်းမိတ်ဆွေတွေကြားမှာလည်းချစ်တဲ့ခင်တဲ့သူတွေပေါ်ပါတယ်လူတစ်ယောက်ကကိုယ့်နောက်ွယ်မှာတော့ကိုယ့်အတင်းကိုချနေပြီးရှေ့မှာတော့ကိုယ့်ကိုအရင်ချစ်တဲ့အကြောင်းတွေနဲ့ဟန်ဆောင်ပြီးပြောတတ်တဲ့အပေါင်းအသင်းမျိုးကတော့ကြောက်စရာကောင်းပါတယ်နော်အပိတတ်သူကိုကပြဿနာတွေနဲ့ရင်ဆိုင်နေရလို့စိတ်ဓာတ်တွေကျနေတဲ့အခြေအနေမျိုးမှာဆိုပွင့်လင်းမှုရှိတဲ့တငယ်ချင်းကကိုကိုစိတ်ခွန်အားလဲပေးနိုင်တယ်လို့စိတ်ဓာတ်တမအောင်လဲနှမျိုးစုံနဲ့အားပေးတဲ့သူမျိုးဖြစ်ပါတယ်။သူတို့ကိုယ်တိုင်စိတ်ညစ်နေရင်တော့တပားသူတွေဆိုပြုံးတက်ပြီးအားပေးတဲ့သူမျိုးလဲဖြစ်ပါတယ်။တခါတလေကိုယ့်ရဲ့ပွင့်လင်းတဲ့ပုံစံကြောင့်အများရဲ့အမြင်ဆောင်မှုကိုခံရနိုင်ပေမယ့်အပြုံးမပြတ်ပဲကိုယ့်ရဲ့ပုံစံလေးအတိုင်းမနှက်ပြန်များစွာကိုရှေ့ဆက်ဖို့အကြံပြုရင်းနဲ့ဒီဗီဒီယိုလေးကိုဆုံးသတ်လိုက်ပါစေရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။